ဒီသင်္ကန်းစာကတော့တတိယတန်းမြန်မာဖတ်စာအခန်းခုနှစ်ကနေညီနောင်ငါးဦးပြသက်အတွက်နမူနာရိုက်ကူးထားခြင်းဖြစ်ပါတယ်။အဲ့ဒီသင်္ကန်းစာရဲ့ရည်ရွယ်ချက်ဖြစ်တယ်တရုတ်ဆောင်ရဲ့ညီနောင်ငါးဦးရဲ့အညွန်တရုတ်ဆောင်ဝမ်းရဲ့အညွန်လီသန်တိုင်းဟန်မူရတိုင်းတရုတ်ဆောင်နယ်မှုရိုက်ကူးခြင်းဖြစ်ပါတယ်။ ကျမကတော့ဒေါက်တိုဖြစ်တဲ့ဆောင်မဲ့သူဖြစ်ပါတယ်ရှင်။ကျမကတော့ရွှေပြည်စိုးဖြစ်တဲ့ဆောင်မဲ့သူဖြစ်ပါတယ်ရှင်။ကျမကတော့ညီကလေးဖြစ်တဲ့ဆောင်မဲ့သူဖြစ်ပါတယ်ရှင်။ဟေးဒေါ်ညီကိုငါ့အောင်ထဲမှာငါကအဝါဆုံးအားကြီးဆုံးဒါကြောင့်ငါကအမျက်ဆုံးกว่าအောင်မယ်မဟုတ်တာကျွန်တော်သာမျက်စုံဟောကြည့်ပါလားဒီမောင်ပိုင်ဘယ်ကိုမှ ညွန်ပြလို့မရဘူးကိုကြီးတို့ရာစကားများနေကြပါနဲ့ဖြစ်တော်တာမြတ်ပါတယ်ဟောဘယ်သူမြင်လို့လဲရဲကြည့်ကြလားကျွန်တော်အမြင့်ဆုံးမဟုတ်လားဒါကြောင့်ဒီမောင်ကမြတ်ပါတယ်ဟာဟာလောကမှာငွေရှိမှလူခေါ်ခြင်းသာကြည်စမ်းရွှေလက်စွပ်စိတ်လက်စွပ်ဘာမှမပြည့်ကျွန်တော်ကိုသာဝတ်ပေးရပါတယ်ဒါကြောင့်ဒီတစ်သေးလေးကမြတ်ပါတယ်ခမညာ ကိုကြီးတို့ရာအကိုကြီးတို့ဖျားရှိဖို့ကူရလားအခုလက်အုပ်ချီကြည့်ကြစမ်းပါအဲဟုတ်ပြီဖျားနဲ့အမိဆုံးနေရာမှာဘသူကနေရာရောက်တယ်လေခမညဟောဒီညီကိုလေးပါအေးအဲ့ဒါကြောင့်ကျွန်တော်မောင်မောင်ကြီးကအမျက်ဆုံးပါဟာအမျက်ဆုံးပါစင်စစ်တော့ကျွန်တော်တို့အားလုံးဟာမိခင်ဖြစ်တဲ့ဒီခန္ဓာကိုယ်ကြီးကိုလှုပ်ကြွေးနေကြတဲ့ညီကိုတို့တွေဖြစ်ပါလေ ကိုနေရာလေးကိုအသုံးကျကြတာကြီးပဲစကနာလူနေကြဖို့မလိုပါဘူးဒါကြောင့်ကျွန်တော်တို့တွေတာဝန်ကြီးကြီးနဲ့စုပေါင်းဆောင်ရွက်ကြပါစို့ကောင်းတယ်ကျေနပ်တယ်ညီစေနော်ညီ